ကြီးပဲမေးပြောတဲ့ကြားစကားတွေနားထောင်နေရင်ငါညီးမယ်မင်းသိတဲ့ငါအကြောင်းထက်ဘယ်သူမှတော့ပုံမသိနိုင်ငါသိတဲ့မင်းကြောင့်အမြဲတမ်းသတင်းကောင်းပဲမင်းနာကိုသွားလို့မဟုတ်တယောက်တဲ့အတင်းလုံးရင်မင်းပြုံးနေလိုက်ပါငါပြင်းလို့မရှင်းထုတ်ချင်လိုရတဲ့ချိန်တိုင်းပေါ်မြဲသိမချစ်သူရက်တလို့မရလို့မရလို့တော့မဖြစ်ဘူးမင်းလေးလုံးချင်တဲ့ဆိုရင်အကုန်ယူသွားမင်းကြွညွညနေဆိုတာတွေ